ရုရှားရေနံစိမ်း$30ထပ်ပုံမပေးဖို့ယူကရိန်းတိုက်တွန်းတဲ့အကြောင်းတင်ဆက်သွားမှာဖြစ်ပါတယ်။ရုရှားစီးပွားရေးကိုပိုပြီးအထည်နာအောင်ရုရှားကဝယ်ယူတဲ့ရေနံစိမ်းတစ်စီးကို$30ထပ်ပို့ပြီးပေးမဝယ်သင့်ဘူးလို့ယူကရိန်းသမ္မတရဲ့အကြီးတန်းကြံမေးကဒီကနေ့မှပြောဆိုလိုက်ပါတယ်။ရုရှားရဲ့ရေနံစိမ်းတစ်စီးကို $60ထပ်မပို့ဘဲသတ်မှတ်ဝယ်ယူသွားဖို့ကမ္ဘာစစ်မှုအင်အားကြီးကြီး7နိုင်ငံတွေနဲ့ဩစတြေးလျနိုင်ငံတို့မနေ့တောက်ကြနေ့သဘောတူညီခဲ့ကြတာနဲ့ပတ်သက်ပြီးဒီထက်လျှော့ကျသတ်မှတ်သင့်တယ်ဆိုပြီးယူကရိန်းကပြောဆိုတာပါ။ရုရှားရေနံစိမ်းတစ်စီးကိုဈေးကွက်ပေါက်ဈေးထက်900ခိုင်နှုန်းလောက်လျှော့ပြီး$60အထီပဲပေးဖို့ EU ဥရောပသမဂ္ဂမှမနေ့ကသဘောတူညီမှုရရှိခဲ့ပြီးတဲ့နောက် G7 အဖွဲ့ဝင်နိုင်ငံတွေနဲ့ဩစတြေးလျကလည်းအလားတူသဘောတူညီမှုရယူခဲ့တာပါ။ဒီသဘောတူညီချက်ကိုအမေရိကန်ပြည်ထောင်စုကလည်းကြိုဆိုပါတယ်။ EU ရဲ့သဘောတူညီချက်ဟာယူကရိန်းကိုစစ်ဆင်နေတဲ့ရုရှားရဲ့ဝင်ငွေတွေကိုကန့်သက်ရကြနိုင်ပြီးစစ်လက်နက်ပစ္စည်းကုန်ကြစရိတ်မတက်နိုင်တော့တဲ့အခြေအနေရောက်အောင်အပြစ်မဲ့ယူကရိန်းပြည်သူတွေကိုတပ်ဖြတ်နေတာတွေကိုရပ်တန့်အောင်ကြိုးပမ်းရမှာအထောက်အကူဖြစ်လိမ့်မယ်လို့အမေရိကန်သမ္မတအင်ဖြူတော်ကပြောပါတယ်။ရုရှားကတော့သူ့ရဲ့ရေနံစိမ်းတင်ပို့မှုတွေကိုအနောက်နိုင်ငံတွေကအခုလိုဈေးပြတ်တာဟာအနေရများတဲ့လုပ်ရက်လို့ပြောဆိုကန့်ကွက်ထားပြီးတစ်ချိန်တည်းမှာလည်းရုရှားတို့ကတော့တခြားဝယ်လိုသူတွေနဲ့ထုတ်လုပ်မှုတွေပုံမှန်အတိုင်းဆက်လုပ်သွားနိုင်မှာဖြစ်တယ်လို့ဒီကနေ့မှတုံ့ပြန်ပါတယ်။ရုရှားနိုင်ငံရဲ့စီးပွားရေးဟာယူကရိန်းကျူးကျော်ဆင်းဆားခဲ့တဲ့2022ခုနှစ်အတွင်း300ခိုင်နှုန်းကျဆင်းသွားခဲ့သလိုလာမယ့်2023ခုနှစ်ကျရင်နောက်ထပ်1.5ခိုင်နှုန်းထပ်ပြီးကျဆင်းနိုင်တယ်လို့ရိုက်တာသတင်းဌာနကကြေညာယူတဲ့လူမှုစစ်တမ်းမှာဖော်ပြထားကြောင်းသိရပါဗျ။